စနေနေ့သားဘွားအရွယ်တွေကကျွန်တော်အဖေနဲ့ပေါ့နော်ကြောင်းထွက်ပြီးတော့အတူတူလိုက်လုံဝင်လုံနေအခုကျွန်တော်အသက်24နှစ်ရှိအဖိုးဆုံးသွားပြီးရဲ့နောက်မှာအဖေဆက်ထိန်တာနှစ်40ကျော်လောက်ရှိပြီပြီးတော့မှအဖေဆုံးပြီးတော့မှကျွန်တော်တို့ဆက်ထိန်တာပေါ့နော်နှစ်ပေါင်း60နီနီလောက်ရှိပြီကျွန်တော်ရှိမှာအခုလွန်ခဲ့တဲ့အခုဝဲတာကြပြီဆိုအမတယောက်ဆိုသူကစင်ကာပူမှာရန်ကုန်ကနေပြောင်းသွားစင်ကာပူရောက်နေဒါပေမဲ့ဒီကြက်သားတို့ကိုတအားစားခြင်းလို့ကျွန်တော်ကစင်ကာပူပို့ဖို့အတွက်မလေးပြန်ဒီခံအောင်ကျွန်တော်တို့အားလုံးတက်တက်စီနဲ့စင်ကာပူပြီးပို့တယ ဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့နာမည်ကကိုမျိုးဝင်းပါကိုမျိုးဝင်းဖြစ်တည်တာတော့အရင်တော့ကျွန်တော်တို့ဟိုဘက်ခြံမှာရောင်းနေပေါ့နော်အဖေနဲ့ရောင်းတဲ့အချိန်မှာတော့ပြီးတော့ကျွန်တော်နောက်ပိုင်းကျတော့နမ်းမေးကျတော့အဆင်မပြေဘူးမပြေတော့အရင်ကျွန်တော်ဒီဘက်မှာအခန်းငါးပြီးတော့ပေါ့နော်ကျွန်တော်တို့စပြီးတော့ဈေးပြန်ရောင်းနေပြီးတော့ဆိုင်မှာပြုပြင်စရာပြုပြင်ပြီးတော့အရင် quality မျိုးအဖေရောင်းတဲ့ပုံစံမျိုးနဲ့ကတော့မတူတော့ပေါ့ကျွန်တော်တို့အားလုံးပြောင်းလဲပြီးတော့ပြန်နေရာတခြားပြန်ပြီးတော့အစီအစဉ်ဖြစ်ပြီးပြန်ရောင်းတာပေါ့နော်အမေအရသာတော့ဒီပုံမှန်ရတာပဲအဖေတို့လောက်ွားလေးရတာပဲပေါ့နော်အရသာတော့ပြောင်းလဲမှုမရှိအရင်ရတာပဲအဖိုးကတော့တော်တော်ကြာပြီအဖေအဖိုးဆုံးသွားပြီးရဲ့နောက်မှာအဖေဆက်ထိန်တာနှစ်40ကျော်လောက်ရှိပြီပြီးတော့မှအဖေဆုံးပြီးတော့မှကျွန်တော်တို့ဆက်ထိန်တာနှစ်ပေါင်း60နီနီလောက်ရှိပြီကျော်လောက်ကျော်ပြီပေါ့ဟုတ်ကဲ့ကျွန်တော်တို့ဆက်သဖို့ရကျွန်တော်တော့မမီဘူးအဖိုးတွေဖွင့်သွားကြတော့ဟိုးဘယ်စုံအောင်ပန့်ညံသားမှလို့ပြောတယ်ကျွန်တော်မီတဲ့အချိန်ကတော့ဒီဘာနာပင်အောင်အမှားကျွန်တော်မိတဲ့အချိန်ကတော့အမှားစပြီးရောင်းတာနှစ်40ကျော်လောက်အဲ့နာမှာပဲရောင်းပြီးတော့မှကျွန်တော်တို့ဒီဘက်ရွှေ့လာတာ3-4နှစ်လောက်ပဲရှိတယ်ကျွန်တော်တို့ကတော့ဒါဘယ်လိုပြောရမလဲမျိုးရိုးစင်စင်အလုံးလာတဲ့အလုံးမို့တော့ကျွန်တော်တို့အဲ့ဒါဝါသနာပါတာပေါ့အဓိကတော့ဝါသနာပေါ့ဝါသနာနဲ့ဆက်လက်ဆောင်ရွက်တယ်ပေါ့နော်ပြီးတော့ဒီလုံငန်းနဲ့လည်းအများကြီးတိုးတက်တယ်ဆိုတော့ဒီလုံငန်းကိုပဲလက်ရှိဆောင်ရွက်နေတယ်အဆင်ပြေတာလည်းဒီလုံငန်းကျွမ်းကျင်တာလည်းဒီလုံငန်းဖြစ်တဲ့အတွက်ကြောင့်ဒီလုံငန်းကိုပဲလက်ရှိဆောင်ရွက်နေဟုတ်ကဲ့အဖေရှာတယ်ကျွန်တော်တို့စလုပ်တာ7နှစ်သားဘွားအရွယ်တွေကကျွန်တော်အဖေနဲ့ပေါ့နော်ကြောင်းထွက်ပြီးတော့အတူတူလိုက်လုံဝင်လုံနေအခုကျွန်တော်အသက်24နှစ်ရှိပြီးတော့ဝင်နေလဲကျွန်တော်တို့ကမရှိဘူးအားလုံးညီကိုမောင်နှမတွေကြီးပဲထိန်းတယ်အဖေဆုံးပြီးခဲ့တယ်ဒီသားစုဆိုင်တော့အားလုံးပြောမယ်ဆိုဟုတ်ကဲ့ရှိတာတော့ရှိတယ်အရင်တော့အဖေရှိမှလုတ်သွားတယ်လုတ်သားတွေပေါ့နှစ်20ကျော်15နှစ်လုတ်သွားတယ်လုတ်သားတွေကြတော့ဒါပေမဲ့ကျွန်တော်တို့ကဟိုဘောကျွန်တော်နာမည်မထည့်နဲ့ဆိုပြီးကျွန်တော်တို့ကပထမကြေညာဖို့ကျွန်တော်တို့သားသမီးတွေကဒါပေမဲ့အဖေကဘာပြောလဲဆိုငါနာမည်နဲ့တို့အဆင်ပြေပြီးရောဘာပြောလဲငါရှိမှလှုပ်လာလေအလုံးသမားတယောက်ကတဲရတော့ပိုင်ရှင်ဖြစ်ရမယ်ငါရှိမှပဲရေရှည်အလုံးသမားဖြစ်လို့မရအောင်အဲ့ကြောင့်တို့ပိုင်ရှင်ဖြစ်အောင်ငါနာမည်နဲ့တို့မိသားစုအဆင်ပြေမယ်ဆိုပေးဖွဲ့ရှိတဲ့အချိန်လဲမာခဲ့တယ်မရှိတဲ့အချိန်လဲကျွန်တော်တို့ပြောခဲ့တယ်ငါနာမည်နဲ့ငါလှုပ်သားမှန်သမားဖွဲ့ရင်မင်းတို့ဘာမှပြောပိုင်ခွင့်မရှိဘူးดูแลงาตุยตางาตาตุยปုံนั้นมั้ยဟုတ်ကဲ့กวาช้าแจกก็จ้ะတော့အခုဘာဖြစ်မလဲတချို့ကြတော့ပြုတ်တာဟုတ်ထင်းမီသွေးနဲ့ပြုတ်တာကျွန်တော်တို့ကြတော့ပေါင်းစက်နဲ့ပေါင်းတယ်ပေါင်းထားတဲ့အရေကိုကျွန်တော်တို့ကဒီမြေပဲကလပဲဒီဟင်းခတ်မှုတွေအချို့မမတုံးမဲနဲ့ကျွန်တော်တို့ကပြန်ချက်တာဒီကျွန်တော်တို့ကိုလာပို့တဲ့ပစ္စည်းကြတော့အဖေရှိမှလောက်ွားတဲ့အလုံသမားတွေကြတော့အညာသားတွေကြတော့ကျွန်တော်တို့ဒီကနေမဝယ်ဘူးတို့ဟိုမှာကိုယ်တိုင်ဆိုင်တဲ့ဥစ္စာကြက်တုံဝယ်မြေပဲကလပဲကျွန်တော်အညာနေဓာတ်လိုက်ယူတာဒီကျွန်တော်ဘေသူကတကားလေးပစ္စည်းလာချပဲကျွန်တော်ရန်ကုန်ကနေမြည်ဘူးသူတို့အညာကနေသူတို့ရွာပြန်ပြီးတော့သူတို့တကားလေးယူလာအဲ့ဒါနဲ့ပဲကျွန်တော်တို့ကပြန်ချက်တာဒီအယောနောတွေဘာမှမထည့်ဘူးရန်ကုန်တိုင်းဒေသကြီးမှာအကုန်လုံးဝယ်တယ်ကျွန်တော်ရှိမှာအခုလွန်ခဲ့တဲ့အခုဝယ်တာကြပြီဆိုအမတယောက်ဆိုသူကစင်ကာပူမှာရန်ကုန်ကနေပြောင်းသွားစင်ကာပူရောက်နေဒါပေမဲ့ဒီကြက်သားတို့ကိုတအားစားခြင်းလို့သူကဒီနေ့ပွင့်မလေးပြန်မှာရောက်တယ်စင်ကာပူကျွန်တော်တို့အဲ့လိုလာရတာသူကတပတ်မှာတရနေ့လောက်လာဝယ်စင်ကာပူမှာတော့စားမှာအရင်ကဒီမှာစားခဲ့တာအခုဒီမှာမိသားစုလိုက်စင်ကာပူပြောင်းသွားတာဒါပေမဲ့တအားစားကျင်တယ်ဘလို့ရောင်းဆိုပြီးတော့ကျွန်တော်တို့ကစင်ကာပူပို့ဖို့အတွက်မလေးပြန်ဒီခံအောင်ကျွန်တော်တို့အားလုံးတက်တက်စီနဲ့စင်ကာပူပြီးပို့တယ်တ
တာဝင်ရတော့ကြီးတယ်အဖေအရင်တော့အဖေနဲ့ကျွန်တော်နဲ့နေရောက်လို့တော့တာဝင်ကတိတ်မိတယ်အဖေဆုံးမပြီးရဲ့နောက်ပိုင်းမှာ180ရာခိုင်နှုန်းတာဝင်ကျွန်တော်မှာပူကြီးတယ်အဲ့ဒါနဲ့ကျွန်တော်ညီကိုဖြစ်တယ်ပြီးတော့နောက်တော့အတော်ဖြစ်တယ်နောက်ညီမတွေအမတွေနဲ့အားလုံးဝိုင်းပြီးတခုခုလို့စဉ်းစားပြီးတော့မှကျွန်တော်ဆုံးဖြတ်ချက်တခုတည်းမဟုတ်အားလုံးကြီးကဆုံးဖြတ်ချက်အတူတူနဲ့ကျွန်တော်တို့လုပ်ငန်းလုပ်ကိုဆုံးဖြတ်ချက်တယောက်တည်းနဲ့တော့မလုပ်ဘူးဘာပဲလို့လဲဆိုတော့ကျွန်တော်ကဒါမိသားစုဆိုင်ဖြစ်တဲ့အတွက်ကြောင့်အဖေကလည်းမရှိတော့အားလုံးမောင်နှမတွေတိုင်နေပြီးစုစုစည်းစည်းနဲ့လုပ်ဟုတ်ကဲ့ဈေးနှုန်းကကျတော့အတားကြီးပဲကျတော့3000အတဲမစ်ဆိုရင်တော့2500အစုံလွင်တော့4000အဲ့ဒီမှာအစုံမှာအတဲမစ်ပါထက်ထက်မယ်ဆိုရင်တော့5000အယိုးကြီးပဲဆို2500လက်ရှိမှာပွဲတစ်ယောက်ကို4ဖော်ဘူးကကျွန်တော်တို့ကစားပွဲကတော့ပထမတော့စားပွဲပူရောင်းရတယ်အခုလက်ရှိမှာတော့ပါဆယ်ပူရောင်းရတယ်တစ်ယောက်ကိုဘူးရီ300လောက်ရောင်းရတယ်ဖော်ဘူးရီအတွက်နဲ့ဆိုရင်တော့300လောက်ရောင်းရတယ်စားပွဲကပွဲ50လောက်ရောင်းရတယ်အရင်ဆိုကျွန်တော်တို့ကစားပွဲပွဲ100ပါဆယ်ကပွဲ250 380အခုကတော့စားပွဲနည်းနည်းနည်းတယ်မိုးတွင်ဖြစ်တော့လေရှိပါတယ်ဒီမှာမိုးရတဲ့ချိန်ဆိုနည်းနည်းပူလာပူပူချိန်ခံဆက်ပေါ့အဲ့လိုမျိုးစားတာပူပြီးအဆင်ပြေတယ်နည်းနည်းနွေရာသီလို့ပါလို့ကြာတိတ်အပူကြီးတော့မဟုတ်ပေါ့နော်ပုံမှန်နေထားတော့ဝယ်သူနဲ့ဈေးရောက်တာပါညာလဲအကုန်အဆင်ပြေပါကက်ဆမာတွေပါနေနဲ့ပြီးတော့ကျွန်တော်တို့ကဆက်ဆက်ရင်းလဲကောင်းပါဟုတ်ကဲ့ဒါရိုက်ဘာဒီကတော့ကျွန်တော်တို့မပုတ်ပေဘူးဟုတ်ကဲ့ဒါပေမဲ့ပွဲတွေပါတွေများရင်တော့ကျွန်တော်တို့ဥပစီစဉ်ပေးတယ်ဟိုဒီဘယ်မြို့နယ်မဆိုကျွန်တော်တို့ပို့က2000ပဲယူတယ်ဟိုအဲ့လိုဟိုဒါလည်းပါကြီးတိတက်လိုက်ပို့တာတော့မရှိဘူးအနည်းဆုံး5ပွဲအထက်ဆိုရင်ကျွန်တော်တို့လိုက်ပို့ပေးတယ်ဟာကျွန်တော်တို့ကကားနဲ့လိုက်ပို့ရတာဆိုတော့ပွဲနဲ့ကျွန်တော်တို့တော့အဆင်မပြေဘူး5ပွဲကျော်ပြီဆိုရင်ကျွန်တော်တို့လိုက်ပို့ပေးတယ်ဟိုဒီနည်းနည်းပပဒီနီးတာပါညာ3-4ပွဲဆိုလည်းရပါဒီနားပတ်ချလဲဆိုရင်တော့လမ်းလျှောက်ပြီးပို့ရင်တော့ရပါဟုတ်ကဲ့ကျွန်တော်တို့ကတော့ရေရှည်လုပ်ဖို့တီတော့စဉ်းစားတာပဲအခုလည်းဆက်လုပ်လာပြီးကျွန်တော်နောက်ပိုင်းလဲဟိုကခက်အလိုက်လိုက်ပေါ့ဥပမာဘလို့နောက်ပိုင်းဘလို့ပြန်ပြောင်းရင်အဆင်ပြေမလဲအဲ့လိုဘယ်ဟာတိုးရင်ကောင်းမလဲပထမပုံစံမျိုးနဲ့အခုနောက်ပိုင်းပြောင်းလာတဲ့ပုံစံမျိုးနဲ့ကတော့မတူတော့ဘူးပေါ့အဲ့လိုမျိုးပေါ့နော်ခက်ပြောင်းပြောင်းတယ်လို့ကျွန်တော်တို့ပြောင်းပြီးအဆင်ပြေအောင်ရောင်းချသွားမယ်ပေါ့နော်ဟုတ်ကဲ့ဆိုင်ခွဲကိုလိုက်ဖို့အတွက်အစီအစဉ်အောင်ဆိုင်ခွဲကတော့မလုပ်တော့ဘူးကျွန်တော်ကဒီတစ်ဆိုင်ပဲပေါ့နော်ဒီတစ်ဆိုင်ပဲဆိုင်ခွဲခွဲလိုက်ရင်ကျွန်တော်တို့မနိုင်ဝင်နေပဲလွတ်ရင်လည်းအဆင်မပြေဘူးပြီးတော့ကက်ချမာနဲ့နေရာမှာရောရောင်းနေဝယ်တဲ့နေရာမှာရောကျွန်တော်တို့ပစီထည့်တယ်တချို့ကခိုလိုက်တယ်တချို့ကမခိုဘူးပုံမှန်တိုင်းမထည့်ဘူးပြီးတော့ကိုကလည်းအချိန်ပြည့်မရဘူးတခါတလေနောက်ကျမှရောက်တယ်တခါတလေစောမှရောက်တယ်ဆိုတော့ဆိုင်ခွဲကတော့မထိန်နိုင်ဘူးကျွန်တော်ပင်းဒီတဆိုင်ပဲထိန်နိုင်ဟုတ်ကဲ့ဒီစက်သားကိုပေါင်းပြီးတော့ပေါင်းထားတဲ့အရင်နဲ့ကိုကျွန်တော်တို့အရင်ဆုံးမြေပဲထည့်တယ်ပေါ့နော်မြေပဲထည့်တယ်ပြီးတော့မှပဲထည့်တယ်ပြီးတော့ကျွန်တော်စက်တုံအနီကျော်ကိုတိုင်ကျော်ပြီးထည့်တယ်ပေါ့နော်ပြီးတော့ကျွန်တော်ဟင်းခတ်မှုတွေထည့်တယ်အချုံမုတ်ကတော့လုံးဝမတော့ဘူးမှာပါလို့စီးဂျိုတမသွေးတို့တမအကုန်လုံးစားတော့ပြီးတော့တွေးတို့တမပါပါတော့ကျွန်တော်အိုးတို့လည်းလုံးဝမတော့ဘူးဟုတ်ကဲ့ဟုတ်ကဲ့အဖေခစ်ကဟိုမှာရောင်းလာနေဆိုင်အခုဒီဘက်ပြောင်းလာပြီဒီဘက်မှာပူရောင်းရတယ်ဟိုဘက်မှာလမ်းဘေးဖြစ်တော့ဟိုစီပင်နေပါဒုက္ခပြီးတယ်အရင်တော့နေငယ်3နာရီ4နာရီလောက်မှထွက်ရတယ်အဲ့လိုမျိုးပေါ့နော်အာပြီးတော့လမ်းဘေးမှာမိုးရွာရင်ကျွန်တော်ထိထားနေရနေရာမရှိဘူးခုံထားလို့မရဘူးအဲ့လိုမျိုးတွေရှိတော့ပေါ့နော်အော်ဒီဘက်မှာအခန်းကားလိုက်တော့ကျွန်တော်တို့လည်းရောင်းရတော့နှစ်ဆလောက်ဖြစ်လာပထမရောင်းရတဲ့အခုရောင်းရနှစ်ဆလောက်ဖြစ်လာဟုတ်ကဲ့ကျွန်တော်တို့လာရောက်ပြီးတော့အားပေးတဲ့အတွက်လည်းကျွန်တော်တို့အများကြီးအများကြီးကျေးဇူးတင်တယ်ဘာဖြစ်လဲဆိုရန်ကုန်ကလည်းဖြစ်တယ်တချို့ဆိုနေရလည်းဖြစ်တယ်တပူတကလာပြီးတော့ကျွန်တော်တို့လာအားပေးပြီးတော့အိုးနိုင်ငံခြားအနေနဲ့ကျွန်တော်တို့မှာပြီးလာအားပေးတယ်ကျွန်တော်တို့ကတော့အများကြီးကျေးဇူးတင်ပါတယ်အားပေးတဲ့ဝယ်သူတွေအကုန်လုံးဆိုင်နေရာလေးကကျွန်တော်တို့ကအထက်ပဇွန်အောင်လမ်းပေါ့နော်အမပြီးတော့ပဇွန်အောင်ဈေးရဲ့ဘေးနာပေါ့နော်